ရှင်းလင်းတဲ့သက်သက်လေးနည်းနည်းတော့ပြောကြပါမယ်။ဒီမှာတော့လူသားတွေဆိုတာတစ်ခါတစ်ခါကြလို့ရှိရင်ကိုယ်အိမ်မက်တွေကမဖြစ်လာလို့ဆိုလို့ရှိရင်အမြဲတမ်းကိုယ်ကစိတ်ညစ်တယ်။ခါကျရင်အားမရအောင်ကိုယ်ကဘလို့ဆက်လုပ်ရမလဲမသိဘူး။ဟာဒုက္ခပဲ။ငါတို့ဒီလိုဖြစ်မလာသေးဘူးပဲ။ခါကျရင်အဲ့လိုတွေးမိတယ်ပေါ့နော်။မိကိုယ်လည်းအရင်ကဆိုရင်အရွယ်မရောက်ခင်ကိုယ်လို့ငါးနှစ်ချုံနေတည်းကအရင်အဆူတော့ဖြစ်ချင်တာစင်ပေါ်တက်ပြီးတော့အဲရလိမ့်မယ်။ဒါပေမဲ့ဖျက်တဲ့ခါသူလိုလိုရှိတဲ့အချိန်မှာကိုယ်ခွင့်ပေးလို့တောင်းဒီရှင်းနဲ့ဒီမှာရှိတဲ့လူတွေကိုခွန်အားပေးချင်ပါတယ်။ကျမတို့ဘလို့ပဲဒုက္ခတွေရောက်နေပါစေတကယ်လည်းဘုရားသခင်လိုလိုရှိတဲ့နေ့ကြောက်လို့ရှိရင်အားလုံးပြည့်စုံသွားမှာပါဆိုချင်တယ်။ဒီကနေ့ကျွန်တော်ချက်မှတ်ချင်ပါတယ်။နောက်ဆက်ပြီးတော့